1314ခုနှစ်တဘူရလပြည်နေ2023ခုနှစ်ဖေဖော်ဝါရီလ4ရက်စနေနေ့အနန္တ5ပါးနှင့်နှစ်ဖက်မိဘများအားဥထိတ်ထားလေဆရာသမားမိတ်ဆွေသင်္ဃများအားအမှုထားပြည်လင်ကွယ်လွန်သူဖခင်ကြီးဦးတင်အောင်အားရည်စူး၍မန္တလေးမြို့34လမ်း85 86လမ်းကြားဖရာသိမ်အလှူတဲ့ကဦးဆိုင်ကျော်ဖရာသိမ်အလှူတဲ့ကမှထောတင်တင်ခိုင်းမဟာစံပြနွယ်ကုမ္ပဏီသာမောင်ဖုံးမြတ်ခန့်မောင်ရဲရင်ခန့်မောင်ထွန်းမြတ်ရဲရင်ခန့်မိသားစုတို့ဤတတ္တမမဏိမင်္ဂလာမဟာစံကြမဟာစံတိန်တော်ကြီးတိန်ရစ္ချာအလှူတော်မင်္ဂလာအခမ်းအနှင်းနဂါယွာဥပရိယတိသတ္တ၌အတွင်ရှိနေမင်းလာမင်းစေရီတော်ထိတင်ပွဲဘုရားပူဇာမင်္ဂလာခန္ဓာအနုမောဒနာတရားတတ္တမပဏိမင်္ဂလာမဟာစံသိနောချီဘုရားမြတ်စွာရဲ့သာသနာတော်မှာသိင်ဆိုတဲ့အရာကမရှိမဖြစ်အရေးကြီးတဲ့အရာတစ်ခုဖြစ်တယ်။သာသနာတော်စင်စမပြတ်ထွန်းကားနေဖို့အတွက်သိဟာအဓိကအခန်းကဏ္ဍထဲမှာပါဝင်နေပေါ့။အဲ့တော့သိင်ဖြစ်လာပုံလေးကအဓိကပါတော့ဆို။ဒီမှာဆိုတဲ့စကားလုံးအရာပိုင်းခြားကန့်သက်ထားပြီးတော့အတိမပြုတ်ထားတဲ့သမုတ်ထားတဲ့ဣရိယတခု။ဘာဖြစ်လို့ပိုင်းခြားသတ်မှတ်ပြီးတော့အတိမပြုတ်ထားရတယ်လဲလို့ဆိုရင်သာသနာတော်ရဲ့လုပ်ငန်းတွေလှုပ်ဆောင်တဲ့အခါမှာစိတ်တုကိုထုညှဉ်းညွတ်မှုဆိုတာအရေးကြီးဆုံးပဲဖြစ်တယ်။မြတ်စွာဘုရားကသံဃာကိစ္စဆောင်ရတဲ့နေရာမှာမတူကွဲပြားတဲ့အနေထားမျိုးကိုမဖြစ်စေချင်ဘူးအလုံးဟာတညီတဲ့ဆောင်းတာဖြစ်ရမယ်ဒါကြောင့်မို့သမက်ခီဆိုတာကိုပို့ပြီးတော့ထင်ရှားစွာပေါ်လွင်စေဖို့အတွက်တိမ်သမုတ်ခိုင်းတာပဲဖြစ်တယ်ပေါ့အဲ့တော့မြတ်စွာဘုရားကဥပုပ်ပြုတာပဲဖြစ်ဖြစ်တန်ခါကံဆောင်ရတာပဲဖြစ်ဖြစ်ဒီညဉ့်ညွတ်မှုဆိုရက်ကာယစိတ်ဓာနဝစ်ပေါင်းစည်းညဉ့်ညွတ်မှုဆိုတာကိုအဓိကထားတာဖြစ်လို့အဲ့ဒီပေါင်းစည်းမှုရှိကြောင်းကိုထင်ရှားပြဖို့အတွက်အဓိကတော့ညဉ့်ညွတ်မှုကိုထင်ရှားပြဖို့အတွက်တိမ့်ဆိုတာသဘောခိုင်းတာဖြစ်တယ်အဲ့တော့ပထမမှာတော့ဣတဝတ္တသမက်ခိယဝတ္တဧကဝါတောတဏိယာဓိမာနေထိုင်တာဟာညဉ့်ညွတ်မှုပဲလို့ဧကဝါတတဆူရီနေထိုင်မှုဒါပြင်တဆူရီနေထိုင်နေဆိုတာဘယ်လိုဟာခေါ်ရလဲဥမာမဲ့ရက်ွက်တစ်ခုထဲမှာလည်းပဲတဆူရီနေကြတာဖြစ်တယ်အဆောက်အဦတစ်ခုထဲမှာလည်းတဆူရဲနေတာဖြစ်တယ်ဆိုတော့တဆူရဲနေတယ်ဆိုတော့ရှင်ကျင်းမှုနဲ့ပတ်သက်ပြီးတော့ဘယ်လိုအဓိပ္ပာယ်မျိုးဖော်ဆောင်တာတော့ဆိုတော့မြတ်စွာဘုရားကအနုဇဏမိဘိခွေတိမံတမဏိတုံအပိုင်းချသမတ်ချက်ကလေးတခုထားရမယ်
애리 담마체 리고 리벨 리당 앞시시 시타나 야시면나가 앞시시 아마다 아빠인 차리 리우 담마타 위로 땡도 못 보소 위로 올라 앞시대 애리 땡도 오천에 계사 아티가 바로서 야한당아리하 တလနဲ့ကျိန်လာပြီလာွက်နေမှာပေါင်းစုပြီးတော့ပါဠိမောက္ခလို့ဆိုတဲ့ဥရိဒသိက္ခာပုဒ်တွေကိုရွတ်ဆိုကြရှုစုပြီးတဲ့အခါမှာတည်တည်ချာချာနားထောင်ပြီးတော့ကိုယ်မှာအပြစ်ရှိတယ်ဆိုရင်အဲ့ဒီနေရာမှာပဲအပြစ်ကိုခံပြီးတော့ကုစားဖို့ဆိုလိုတာကဒါညီညွတ်မှုအတွက်သိရေးချီတယ်ပေါ့ လူတယောက်ကအပြစ်ရှိနေတယ်။အဲ့တော့ဉာဏ်နဲ့သူကအပြစ်မရှိဘူး။ပြစ်ရှိသူနဲ့အပြစ်မရှိသူဆိုတာညီညွတ်ဖို့ခက်ခဲတယ်။ဒါကြောင့်မို့အားလုံးဟာအပြစ်မရှိတဲ့အပြစ်ကင်းစင်တဲ့ပုဂ္ဂိုလ်တွေ။အပြစ်ကင်းစင်မှုဆိုတာသိရေးချီတာပဲလောကမှာ။အပြစ်ကင်းစင်မှုကိုအနဝိစ္စလို့ခေါ်တယ်။ဘာအပြစ်မှမရှိဘူးဆိုတဲ့သူဟာစိတ်ချမ်းသာကိုချမ်းသာနေနိုင်တယ်ပေါ့နော်။အနဝိစ္စဒုက္ခပြစ
ဒီကိစ္စမှုဆိုတာကိုအဓိကထားတာဖြစ်တယ်။ဒါကြောင့်မို့ယသဗျာကပါတိမောက္ခဆိုတာကိုယုစုပြီးပြကင်းစင်မှုကိုဖြစ်ပေါ်စေတယ်ပေါ့။အလောဟာဒုဗ္ဗောဒုတန်တရားမရှိစေခြင်းမူညဉ့်ပေါင်းစည်းတဲ့အနေထားမျိုးကိုရောက်စေခြင်းလို့ မြတ်စွာဘုရားကသိင်ဆိုတာသဘောခိုင်းတာဖြစ်တယ်။အခုနောက်ပိုင်းရောက်တော့ရဟန်းဖြစ်ဖို့ဆိုတာလဲသိမ်မရှိရင်မဖြစ်ဘူး။ရှေးတုန်းကတော့သိမ်မရှိဘဲနဲ့လဲရဟန်းဖြစ်တာလေအများကြီးရှိတယ်။ဥပမာမယ်ရှင်ကွန်းတင်ညရဟန်းဖြစ်တဲ့အချိန်တုန်းကမြတ်စွာဘုရားကအေဟိဘိက္ခုစရဗျမစရိယံ သွားခါတော်တံမောစရဗျမစရိယံတမဒုက္ခတအတ္တကရိယာယ။ဒီစကားလေးနဲ့ပဲရဟန်းဖြစ်ခွင့်ပြုပေးလိုက်တာ။အမတမပြည့်စုံတဲ့စကားလေးပေါ့။အေဟိဘိက္ခုဆိုတာလာဖို့ဖိတ်ခေါ်ခြင်းပဲ။သွားခါတော်တံမောဆိုတာငါဟောထားတဲ့တရားဟာအလွယ်မှမရှိဘူး။ဒါကအမကန့်ချက်ပေးတဲ့သဘော။ စရဗျမစရိယံတမဒုက္ခတအတ္တကရိယာယ။တမဒုက္ခတအတ္တကရိယာယကဆင်းရဲအဆုံးသတ်ဖို့ဆိုတာဒါထားရမယ့်ရည်ရွယ်ချက်။ထားရမယ့်ရည်ရွယ်ချက်ထားပြီးတော့လောရမှာတော့စရဗျမစရိယံမဂ္ဂင်၈ပါးမြတ်သောအကျင့်တရားကိုကျင့်ပါလို့။အဲ့တော့သာသနာတော်မှာလောရမယ့်အလုပ်တစ်ခုကိုဖော်ညွှန်းပြီးတော့ ရသော်ဗျာတောင်းအနှင်းလိုက်တာဒီပင်ရဟန်းဖြစ်ရသွားတယ်။ဗျာမစရိယဆိုတဲ့ထဲမှာဒီကပါတော့ဆိုကိုကျင့်သီလပဲဖြစ်။ကိုကျင့်သီလကိုအခြေခံပြီးတော့သမာဓိနဲ့ပညာဆိုလိုတာကသီလသိက္ခာသမာဓိသိက္ခာပညာသိက္ခာအဓိသီလအဓိစိတ်တာအဓိပညာလို့လည်းခေါ်တယ်။အဲ့ဒီသိက္ခာ၃ရက်အချင်းမြတ် အဲ့ဒီသိက္ခာ၃ရက်အချင်းမြတ်ကိုဖွဲ့စည်းထားတဲ့မဂ္ဂင်၈ပါးအကျင့်တရားကိုကျင့်ဖို့မြတ်စွာဘုရားဟောတာဖြစ်တယ်။ဒါကြောင့်မို့အဲ့ဒီမဂ္ဂင်၈ပါးအကျင့်တရားကိုကျင့်တဲ့အခါမှာအပြစ်ကင်းခြင်းနဲ့အလုံးစီလုံးညီညွတ်မှုကိုကြောင်းပြုပြီးတော့သိင်ဆိုတာဖြစ်ပေါ်လာတာခဏိခေတ်မှာတော့ယဟန်ဖြစ်ဖို့တောင်သိမရှိရင်မဖြစ်တော့ဘူး။မဖြစ်တော့သည့်အတွက်ကြောင့်သာသနာမျိုးဆက်တွေပြတ
ကောင်းတယ်ပေါ့တတ္တမမဏိမင်္ဂလာတတ္တမမဏိဆိုတာသူတော်ကောင်းတရားဒီဥတော်ပရမညာဓမ္မကြီးတဲ့ပရမညာဆိုတဲ့နာမည်နဲ့ပေးထားတယ်သိနှောကြီးကိုဆောက်လုပ်လှူဒါန်ရတယ်ဆိုတဖက်ကကြည့်လိုက်မယ်ဆိုရင်ဒါကျင်းသူစရာကောင်းတယ်ဘာဖြစ်လို့တော့ဆိုရင်သိမရှိလို့ရှိရင်
Tanga kaisari soya puke kele me. A truth of yin, they machinoshi, not a yahanti bobu kakele. At all, Tadanado go since semebia. Look and soya jame. Chandangari sura shinia. Tangari shini look. တရားကိုတည်ရတာတရားကိုတည်ရလို့ဖရာကိုတည်ကြရတာဖြစ်တယ်ဒါကြောင့်မို့စာပေကျမ်းကမှာဆိုထားတာရှိတယ်ဘဂဝတောအပရာဘာခိဘုဒ္ဓဓမ္မရတနာနာတမတိကမောတံဃာယရနာဒီနောတဲ့မြတ်စွာဘုရားမရှိတဲ့နောက်မှာ ธรรมเยรณาเตยเยรณาကိုตีกွင်ရတာဟာတန်ဃာတွေနဲ့ပတ်သက်ပါတယ်ဆိုတော့အဲ့တော့တန်ဃာမရှိလို့ရှင်ဖရာတို့တရားတို့ဆိုတာပြောက်ွက်သွားမှာပဲဖြစ်တယ်ဒါကြောင့်မို့တန်ဃာတွေရှိနေဖို့လိုအပ်တယ်ဒါဖြင့်တန်ဃာတွေရှိနေဖို့အတွက်ကဘာရှိဖို့လိုအပ်တုံးဆိုတော့သိင်ရှိဖို့လိုအပ်တယ်အဲ့တော့သာသနာတော်တည်တံ့ရေးအတွက်အဓိကအရေးပါတဲ့ သိညောင်းသိငူတို့တွေဆောက်လို့လှူဒါန်ရတယ်အဲ့ဒီထီအောင်တွေးပြီးတော့စိတ်ထဲမှာဝမ်းသာချင်မှုဒါသာသနာပြုတယ်ဆိုတာမြတ်စွာဘုရားရဲ့အဆုံးအမတရားတော်တွေကိုဆက်လက်တည်ရှိနေအောင်လို့မြတ်စွာဘုရားကပြိဋိဘံစံသွားတဲ့အခါမှာဘာထားခဲ့တာလဲဆိုတာကိုကြည့်ကြည့် ညစာပြပြိဋိဘံစံဃာနိမအမိမိဉ္ဇာထားရတာကရှောဝအနန္တမယံတမောစဝိနိယောစထေတိတော်ပညတ်တော်တောမမစေနတ္ထာအနန္တငါမရှိတဲ့နောက်မှာငါဟောခဲ့တဲ့ဓမ္မငါပညတ်ခဲ့တဲ့ဝိနည်းအဲ့ဒီဓမ္မဝိနည်းနှမျိုးသည်သင်တို့ရဲ့ဆရာဖြစ်လိမ့်မယ်လို့ အဲ့တော့ဘုရားကိုယ်စားကဓမ္မဝိညာဉ်ကိုထားခဲ့တာယရဏသုံးပါးနဲ့ပြောလို့ရှိရင်ဗုဒ္ဓယရဏကဓမ္မယရဏကိုဘုရားနဲ့ဓာတ်ထုထားပြီးတော့ဟောကြားဆုံးမထားခဲ့တာဖြစ်တယ်အဲ့တော့တရားရှိနေသည်သမျှဘုရားရှိတယ်ပြိဋိဘံပစံငင်ကလည်းဓမ္မံပတ္တံတော်မံပတ္တတိဓမ္မကိုမြင်မှငါ့ကိုမြင်တယ်ဆိုတဲ့စကားကို ညစာပြမိကြခဲ့တာဖြစ်တယ်အဲ့တော့အဲ့ဒီဒီကနေ့ခေရောက်လာတဲ့အခါကျတော့ဘုရားကဓမ္မကိုထားတယ်အဲ့ဒီဓမ္မကိုဘသူတွေကထိမ့်သိမ့်ပေတုံဆိုရင်တန်ဃာတွေကထိမ့်သိမ့်ပေတယ်အဲ့ဒီတန်ဃာတွေစင်စမပြဖြစ်နေဖို့ရာကဘသူကထောက်ကူပြုနေတုံဆိုသိင်ကနေထောက်ကူပြုနေသိမရှိလို့ရှိရင်ရဟန်းဖြစ်ဖို့ ဖြစ်နိုင်ဘူးဒါကြောင့်မို့လို့အဲ့ဒီလိုဆက်ဆက်ပြီးတော့ကြည့်လိုက်မယ်ဆိုရင်မြန်မာနိုင်ငံမှာဘုရားမြတ်စွာသာသနာတော်ဆင်းဆင်းမပြတ်ရှိနေဖို့ဆိုတာသိင်ရှိနေဖို့လိုအပ်တယ်သိင်ရှိနေမှတန်ဃာတွေဆက်လက်ရှိနေမှာဖြစ်တယ်တန်ဃာတွေဆက်လက်ပေါ်ထွန်းနေမှဓမ္မနဲ့ဗုဒ္ဓဟာမပြောက်ွယ်မှာဖြစ်တယ်လို့အဲ့တော့ယရဏသုံးပါးဆိုတာတစ်ခုနဲ့တစ်ခုဆက်ဆက်နေတယ် ไอ้เสสะนี่แหละแต่เมตังโกตีซ้อมไล่ขึ้นဖြင့်ตังฆาริยัตติหมู่ตังฆาริโหยัตติအောင်조사ခြင်းဖြင့်ธรรมเยรณาเนี่ยพุทธเยรณายัตติหมู่ยัดออกเลยเออแล้วจังหวะเยรณาต้มมาโกทุฏฤติตีท่านอ๋องลุกทาဖြစ်တယ်လို့ထောက်ကိုပြုတာဖြစ်တယ်လို့ဝန္တจิตนุเสียဖြစ်တယ်ပေါ့เนาะถ้าဝန္တจิตนุได้เนี่ยอย่าတစ်ခုဖြစ်လား ဖေးရမယ်ဖြစ်ဖြစ်အလေးနဲ့ထားပြီးတော့ဆင်ញင်သုံးသပ်ကြည့်ဖို့လိုအပ်တယ်ပေါ့မိမိတို့ငွေကြေးတနာအကုန်ကြခံပြီးတော့ဆောက်လုပ်လှူဒါန်လိုက်တဲ့ဒီတတ္တမမနိမင်္ဂလာမဟာစံသိန်တော်ကြီးကဘလောက်ထီအောင်သာသနာကိုထောက်ကူပြုတယ်လေဆိုတာကိုတွေ့တော်ဆင်ញင်နိုင်မယ်ဆိုရင်ယင်ထဲကဝန္တာပိတိတွေဖြစ်နေတယ် အဲ့ဒီဖြစ်လာတဲ့ဝန္တာပိတိဟာကုသိုလ်ပိတိတွေဖြစ်တဲ့အကြောင်းကိုယ်ရင်နဲ့နှလုံးထဲမှာကောင်းကျိုးချမ်းသာတွေရနိုင်တယ်။အဲ့တော့အဓိက
အလုပ်တစ်ခုတို့တွေလောရတယ်လို့စိတ်ထဲမှာဝမ်းသာခြင်းမှုဒါမှအလှမျိုးမဟုတ်ဖဲနဲ့သာသနာတော်နဲ့ပတ်သက်တဲ့အလှဖြစ်သည့်အတွက်ကြောင့်သာသနာကိုထောက်ကူပြုတယ်အလှလို့ဒီလိုမှတ်သားကြရမှာဖြစ်တယ်နော်အနာရဝိန်တရေကြီးတောင်မှပဲသူအလှတွေအများကြီးလှခဲ့တဲ့ထဲမှာသူကိုယ်တိုင်ကဘောရဘာသာမဖြစ်ခင်ကတည်းက ဆင်းသားတွေကိုကျွေးမွေးဆောင်ရှောက်ခဲ့တယ်ဘုရားဘာသာဖြစ်တဲ့အခါမှာ54ကြိတော့ဥစ္စာတွေကိုစွန့်ပြီးတော့စေတော်အကြောင်းကြီးကိုဆောက်လုပ်ခဲ့တယ်ဆုလိုတာကစေတမင်းသားစီကနေပြီးတော့မြေဝဲရာက76ကြိအဆောက်အဦတွေဆောက်တာက78ကြိ ကျောင်းလူပူဇော်ဝဲကျင်ပါတာက76ကြိအလုံးသာသနာတော်အတွက်စွန့်ထုတ်လိုက်တဲ့သူရဲ့ပစ္စည်းက54ကြိဖြစ်သွားတယ်အဲ့ဒါလောက်ထိအောင်သူဟာသာသနာတော်ကိုထောက်ကူပြုတာဘာအတွက်ထောက်ကူပြုတာတော့လို့ဆိုလို့ရှိရင်သူကသောတာပန်ဖြစ်သွားပြီလေဘာအတွက်ထောက်ကူပြုတာတော့ဆိုရင် ညစောဗျာရဲ့သာသနာတော်ဆင်းဆက်မပြတ်တည်တတ်ဖို့ထောက်ကူပြုတာဖြစ်တယ်အခုလည်းပဲဥဆိုင်ကျော်တို့တော်တင်းခိုင်တို့เจ้าတကเจ้าမာတွေဟာတို့တဲ့တွေလေဒီတိုင်းပဲအနာရဝိန်တထေးကြီးလှုပ်တဲ့အလုပ်မျိုးပဲတို့လှူဒန်းတာတဲ့เจ้าနဲ့မှာလဲဖရာကိုယ်တိုင်သရင်သုံးနေ တန်ဃာရောဒီဒီထဲမှာတရားဓမ္မဟောပြောတယ်ဆိုရင်ねဓမ္မယရနာလည်းပဲဒီထဲရောက်တယ်တန်ဃာယရနာလည်းရောက်တယ်ဆိုတော့တို့လဲအနာရဝိန်တထေးကြီးတို့အခွင့်အလမ်းတွေတို့ရလဲတို့စိတ်ထဲမှာဝမ်းသာခြင်းတို့ရောမှာဖြစ်တယ်တကယ်လဲအဲ့ဒီတိုင်းပဲစိတ်ထဲမှာအယုံထားနိုင်လို့ရှိရင်ဝမ်းသာပီတိဖြစ်เสียပဲ အနာရဝိန်တထေးကြီးကကြံတဲ့အလှူဒါနာတွေတို့သူသောတာပန်ဖြစ်တာတွေတို့ဒါတွေကိုခုံယူဝင်ကြွပြောတာမရှိဘူးတသက်တာကာလပတ်လုံးသူခုံယူပြောတဲ့စကားကဘာလို့လဲဆိုရင်စေရောအကြောင်းကြီးဆောက်လို့လှူဒါနာကိုပဲခုံယူတယ်သူကဣဒံဟိတံစေတဝနံဣတိတံကနိတိဝိတံ အာဝဋ္ဌံဓမ္မရာစေနပိတိသင်္ဆန္ဒနမမသူပြောတဲ့စကားလေးကရှင်းရှင်းလေးပဲထီစေရောအကြောင်းကြီးဟာဣတိတံကနိတိဝိတံတံဃာရိတရင်သုံးတဲ့နေရာဖြစ်တယ်စေရောအကြောင်းမှာမြဲနေတဲ့ကိုရော်လေးရှိသလိုအနေနဲ့ရရကကြွေ့ ကြွလာတဲ့တန်ဃာတွေမရောက်ဘူးတဲ့တန်ဃာမရှိသလောက်ဖရာသရင်သုံးတယ်ဆိုရင်နဲ့လေးရက်ကကြွလာတဲ့တန်ဃာတွေဟာစေရွန်ကြောင်းနဲ့ရောက်လာကြတာကြည့်ပဲဒါကြောင့်မို့ဣတိတန်ဃနိတိဝိတံဣတိလို့သုံးတာတော့ကောင်းတဲ့အရေးချင်းနေရအောင်ရှာမိနေလို့ဣတိဆိုတဲ့စကားလုံးသုံးတာဣတိကိုပြန်လို့ရှိရင်တော့ယတိလို့ပြန်ကြတယ်ဒီနေရာမှာ တရားဓမ္မကိုရှာဝေကြတဲ့ပုဂ္ဂိုလ်တွေတန်ဃာတွေတရင်သုံးတဲ့နေရာဖြစ်တယ်အာဝဋ္ဌံဓမ္မရာစေနာမြတ်စွာဘုရားကိုယ်တိုင်ကလည်းပဲနောက်ပိုင်းဝါနဆယ်နောက်ပိုင်းမှာဆိုရင်စင်စမပြတ်စေရွန်เจ้าမှာဝါဆိုခဲ့တာ25ငါးဝါနော်25ငါးဝါတခြားเจ้าတွေမှာအဲ့ဒါတော့ အကြာကြီးဝါဆိုတာမရှိဘူးစေတော်အကြောင်းမှာ25ဝါစင်စမပြဝါရင်းကာလမှာသရင်သုံးနေတယ်အဲ့ဒါကြောင့်အာဝဋ္ဌံဓမ္မရာသေနာမြတ်စွာဘုရားအမြဲသရင်သုံးတာဖြစ်ခဲ့တယ်အဲ့ဒါလူဖရာသရင်သုံးတဲ့နေရာကြီးအဖြစ်ရှားရှိသွားတာဟာသူ့ဖို့မှာပိဋိသင်္ဆာနနမမသူ့ဘဝတသက်တာလုံးမှာပိဋိအဖြစ်ရဆုံးမှာလို့နာရဝိန်တရေကြီးကိုယ်တိုင် ဘဝနတ်ဘဝရောက်သွားတဲ့အခါမှာလည်းဒီစကားပဲလာလျှောက်တာသူကနော်အမြဲတမ်းသူဥရန်ကျုတဲ့စကားသူကိုယ်တိုင်ဝမ်းသာခြင်းမှုဖြစ်ရတယ်တော့ဘယ်ကုသိုလ်ပဲဖြစ်ဖြစ်ကိုယ့်ရင်နဲ့နှလုံးထဲမှာ
Xiao Shi Dabi, Chinu way up in the Wanda Chinu Ziabe. Ero, Ero Linet in Wanda Chinu Yamala, she said, Biro Balodin, the Rumso. And I read the Tejiga Sabi Biodara Lishide. Kaman Wesa, Tamosa, Dilan Siwita, Motama. It did not miss a Totandi, Totandi, Nakoti, not any Nawa. Lile, Jonaga Jau Mari, say them at Sweat Havo, no adebo, no. Saoji saw like a good water of the gown, eh? One that be deep, she said, Ibe. Tabi Melu, Tide Gauna, Messi Ulas, or Tide Gauna, is she needed. Ero Tide Gauna go leve, lemelo, ah. Tide Gauna go, I am Susai Poluad. Not even the Tija, as your daughter, Tim. Come, man. Do ye yen and alone in my pillare? Megan Shibane, Shinne, Tomo, Megudu, Ned Shinne, Sirena, Toda, but he Megudu, Ned Shinne, Sirena, Swa. Tis Sirena, Swa, Haleme, with a Madame Bushi. Conaga, Tana, Gudu, Swa, Jin, Toda, but he Menne Shin, do every of Pillare, Sirena, Swa, Ale, do my yard. Wesa sa damosa tilan siwita mudama. Siwit tilan siwita mudama. Bawa ma atesin mudwe akongzong aro. Akongzong atesin mudshipu balo amlese. Tila, kujen tila siyame. Kujen tila sara tamawasa tamangamanda tamahasiva. Abye shire abye omyuri shawame. A piece of look, beauty, who shall yame. The boy one young beauty, come out, a piece of it, that we want young you, Maloa. That's a little bit. Tatila, Tamawasa, Tamangamanda, Tama, as you are so. Kubo Wama, Panet, Yeti Amle. A congo, Yeti, who are Tila, Vesit. Tila, so that the Chamo, who seek and Tara. Sagabio, eh? Do hard, Tilo Dido Sagamu, Mabio, Swazo, Lane Sagamu, Mabiobu, Dui Quere Sagamu, Mabiobu, Sere Sagamu, Mabiobu, a Jew made Sagamu, Mabiobu. Era D. Cogendi Lave. Now the Kuga, a Loga Leve, Dumyago, Tigai De, a Lomio, Malopu. To me, that Dutchin, the Miausa, Kojin, Durua, Damia, Jim Majin, Sure. God is right, Domu Shawne. Solura, Kaigan, Doma, was sick and labor. T. Kondaban, Kodanama, T. Count, Hain Dine, Count, Hain Dine, Dime, the Muire, Kamaleve, Eri Pound, we are the Muire. To me, I go Tigai on Piobi at the Mamuibu, to me, I go Tigai on Lobby at the Mamuibu. Erago, Tilan Sivita Motama. Now, in the Tijia, Napsi Dore come up here, La Shouta. Logama, Pawama, a mere song at the Shimu, Dreco de Laha, Yijibare. Erlo Shouta be Weza sat Amosa. Weza sat Tamadeti. Mangishabare got Tama de Tisure, Mangane, Eri Mangane, Minsura Baro. Candiasura o lecane, can eat Judiasura lecane. Cansura side, can eat Judiasura side, Sure, Kamadagata Tama de Ti. Kudoga, Udogano, yeah, Jusura side, Demonon Loga, Sura side. No, Noboa Sura side, Tibi Piamuja, Omesa, Tari lecana. Kamadagata, the Madeti to call it. Eri Kamadagata, the Madeti, Sura, Siame, and as she be deca, Yaka deha, Behama, Mamiebu, Tide, we better not the Madeti, the Siame. So, Eri at Dambu River. Kuna, Chanson Lude, Kudu, the Pubio, Dambu Chido, Tamo Sasura, Pau Biora, don't say. Chuban Ato de Kama. The gay go never go uti a local loader, Chuba at home. Never go talk of you, Reza.
အဲ့လူကတမှုရှာတာလည်းပဲနိဗ္ဗာန်ကိုထောက်ကိုပြူတာပဲကျောပန်းအထုံးမှုဆိုတာအပြစ်ကင်းတဲ့ကျောပန်းအထုံးမှုဒီဥဒိချက်အားလျော်တာဖြစ်တယ်နော်ကိုရှာတာဟာစွတ်တော့ဒီရှာကြတယ်အဲ့လိုရှာတဲ့အခါမှာစိတ်ထဲမှာနည်းနည်းထဲလိုက်ဖားထဲအောင်ငါတို့ရှာလို့ရလာလို့ရှင်လူမဲ့တမ်းပဲ ဒါနာကောင်းမှုလုပ်မယ်ဆိုအဲ့ဒီလိုထဲထားလိုက်လို့ရှင်ဒီရှာကြမှုဒီနိဗ္ဗာန်ကိုဥတည်တဲ့ရှာကြမှုပဲဖြစ်သွားတယ်။နော်။ကိုယ်သုံးဖို့ကြီးမဟုတ်ပဲနဲ့မိဘတွေကိုကြွေးမယ်။သာသမီတွေကိုချမ်းသာအောင်ထားမယ်။ကိုယ်အိမ်လုံးသမားတွေချမ်းသာအောင်ထားမယ်။ကိုယ်ဆွေမျိုးတွေကိုကြီးထောက်ပံ့မယ်ဒါနာကောင်းမှုပြုမယ်ဆိုတယ်။အဲ့ဒီရွယ်ချက်လေးထားလိုက်ရင်သိမ့်ပုံမြတ်တဲ့ဟာ
tadi tu ayun saya deh dan saya tinjau ni lah tamat wali so pangai deh ka, mungkin siapa beda dulu eh, no, tuh di mungkin siapa ha, soal apa bide deh siapa yang mungkin siapa lo kor, bapa bapa mungkin lo kor, thale deh ye jira, siapa yang kau mana nampai sahkan. Nobai mesin ya bu, toda bang sipu, tegara gam sipu, da cika me. Taja bu, naru inti teji ya, kama wisa sa, da mo sa, tilan siwi da mo da ma. So, mekin sipa bu, biolai ta weta. Iti na misa to san di de. Eri mekin sipa ne ta le. Kuyi ne ne lo ne ma si de, kiri da, nyi chi di. Lubuaha tanshin sejana ina pshide. Seye nyejiriya tanshin sejana ina pshide. Ero seipshu sen tanshin muzwa dey yejirawe. Seipshu sen tanshin ma huwa ye. Nitaale pshu sen tanshin ma. No? Seika me pshu sen mu ma tanshin muzwa ina bawa le nyinwa ne bawa yawde. Nyinwa ne bawa swa paro. Siyadukhari miyumi chongare. Abe libu jaya wari, era nyinam nebu wari be. Sinjere bu wasura kudukan chu bebi. Komnya de chanda dukari yara da sinjere bu walu kore. Era jamu iti na misa tuk sandi. Terwari ha di mengi shiba nebe sinjere jare. Makaune sidi papiau tua jare. Na kudi na deni na wa. Nyu yu jang sinjere alem shibu de. Pisiyo sa jang le sinje ra maho pūre. Tidiyari ta jang jang na sinje na inapse de lu. So, elu so thara. Jang sa luya de, elu de, pobiro tamu si de. Mekin shiba jindya goyene yaong lewe. Chusa atwa maapse de po. Ero, atutari ya ro. Di ma kanan na yas ro. Di me na min siri ro titi mwe so ra. Taro tubyo ziyam shivu, loka ma, miya saun poko u, lume soye, miya saun lupse dawe. Siye de bekwi bodhi patana, ekhi de patana. Ekhi patana na, ego vipako hodi. Loka ma, akaunzon chinyo mu, akaunzon puso mu sara, pema apse daro se, poda apo ma apse de, tika ga. Loka ma, miyamiya sopoku ha, miyam swapshabe. Miyamiya sopoku u jizu biro, luyara, pavet lulu. Miyamiya sopoku u jizu lulu de, thana kaumu di, miyamiya sopoku na webshite. Rajamu, eri kudu jaro. Di, peyaku jizu biro lulu de. Nataka ponyan tingkato imita mabike na silu sabija ngamasure. Miemya so poku pshite piyako yisu biro luyare kudu ha. Peyye peyemya achujyana ine surago kandabhi piyolumya ure. Tikudu ye chuvab lausa kandabhi piyolumya. Ero titi ne kamalewe saitema sisu utivu lure. Tetapi sebenarnya sebenarnya biro dah dori, garuha, puso biro, biasa orang kamu biluar apa situ, logama, kaum tu,
အလူကိုလှူရတယ်လို့စိတ်ထဲမှာဝမ်းသာခြင်းမှုဖြစ်ရမယ်အဲ့တော့ဒီနေ့လှုပ်တဲ့လှုပ်တွေဟာထိတင်တာကဖယားနဲ့ပတ်သက်တယ်နော်တိညောင်းဆောက်လို့လှူတဲ့နာကတန်ခါနဲ့ပတ်သက်တယ်ဖယားနဲ့တန်ခါတခုနဲ့ပတ်သက်ရင်ကျန်တာတွေပတ်သက်ပြီးသားဖြစ်သွားတယ်တရားနဲ့ပတ်သက်ပြီးသားဖြစ်သွားတယ်အဲ့တော့ဖယားတရားတန်ခါ ရှင်ရဏသုံးပါးကိုတို့တွေပြူစွာရဲလို့စိတ်ထဲမှာဝမ်းမြောက်ဝမ်းသာဖြစ်ဖို့ဖြစ်ပြီးတော့အနာတဝိန်တထေးကဲ့သို့စိတ်ထားနိုင်မဲ့ဆိုရင်နော်စိတ်ထက်တူကြည်လို့ရှင်ကုသိုလ်ကောင်မှုကရောနေတယ်လို့မရှိဘူးမြတ်စွာဘုရားကအနာတဝိန်တထေးကိုဟောတာရှိတယ်လှူတဲ့အလှူကအ အဲ့ဒါဒီကမဟုတ်ဘူးညာတာလည်းအဓိကမဟုတ်ဘူးကောင်းတာလည်းအဓိကမဟုတ်ဘူးကောင်းတာလည်းအဓိကမဟုတ်ဘူးအဓိကကဘာလို့လဲကိုယ့်ရဲ့စိတ်ဓာတ်မြင့်မြတ်ဖို့ပဲเนาะလှူတဲ့တန်းနဲ့ဆိုတဲ့ကမှာကိုယ့်ရဲ့ရည်စူးချက်ဥတည်ချက်လှူကုန်တန်းမုံတန်းမုံရှိရှိဖြစ်ဖို့အဲ့တော့အဓိကအချက်ကလေးကိုပြောပြမယ်ကျောင်းတကာကျောင်းမာတွေဖခင်တကာဖခင်မာတွေအာယုံဆိုင်ပြီးတော့ကြည့်เนาะ ငါတို့ဒီကနေ့ကုန်ချလိုက်တဲ့အလှူဒါနအားလုံးဟာဖရာတရားတန်ခါယရဏသုံးပါးကိုပူဇော်တာဖြစ်တယ်ဒါတခုသက္ကိစ္ဆန္ဒနာဒေတိတလေးတစားခန္ဓာကြီးကျယ်စွာပြုလုပ်ပြီးတော့လှူတယ်စိတ္တိကတ္တဝါဒေတာနာဒေတိဖရာတရားတန်ခါယရဏသုံးပါးကိုပူဇော်လိုတဲ့အနေနဲ့လှူတာဖြစ်တယ်အာဂမနာဒေတိကောဒါနာဒေတိ ဒီအလှူတွေဟာဘယ်အနည်းနဲ့မဆိုကောင်းကျိုးချမ်းသာတွေကိုဆောင်ရွက်လာမှဖြစ်တယ်ဆိုတဲ့အသိဉာဏ်နဲ့လှူတာဖြစ်တယ်။တာဟတာဒါနာဒေတိကိုယ်တိုင်ပါဝင်ပြီးတော့လှုပ်ကြတာဖြစ်တယ်ဆိုပြီးတော့ကိုလှူတဲ့ပစ္စည်းဟာလည်းပဲတန်ဖိုးရှိတဲ့ပစ္စည်းတွေကိုအသုံးချပြီးလှူတာဖြစ်တယ်ဆို။အဲ့ဒီအချက်တွေနဲ့ညီသည့်အတွက်ကြောင့်ကိုလှုပ်တဲ့ဌာနသည်အကောင်းဆုံးဌာနဖြစ်တယ်လို့ စေတ္တမဝန္တာချီနူးပြီးတော့ကုသိုလ်တရားဖြစ်ပွားအောင်ကြိုးစားအားထုတ်နိုင်ကြပါစေကုန်သတည်း။ရှင်းစက်ချရအောင်ရှင်းစက်ခွဲလိုက်ကဲ။အလုံးဆိုကြမယ်။အရှင်ဖေယ။ ဖရာတို့တော်တို့သည်ဘုရားမြတ်စွာ၏ကုန်ကျေးဇူးတို့ကိုအာယုံပြုနေရေဒီမင်းလာမင်းစေတီတော်မြတ်အားထီတော်တိလူတင်လူချင်းဘုရားပူဇာမင်္ဂလာအခမ်းအနားကိုစီရင်ကျင့်ပါပါကုန်၏ တတ္တမမနိမင်္ဂလာမဟာစံသိနောကြီးကိုဆောက်လုပ်လျက်သာသနာတော်အားအနှင်းလျက်လှူဒန်းပါကုန်၏မင်္ဂလာခန္ဓာနှင့်ဆက်လျင်၍ကြွားရောက်ချီမြောက်တော်မူကြသော အင်္ဂါတော်ရှင်မြတ်တို့အားတင်ငန်းစရှိသောတတ္တဝဝတ္ထုတို့ကိုလှူဒန်းပါကုန်၏ဆံခဲပွဲပေါ်စဉ်ချိုးခြင်းရသာဖြာဖြာတို့ကိုဆက်ကပ်ပါကုန်၏အပရိဒတ်ပေါင်းသူတော်ကောင်းတို့အား အခန့်ကျွေးဝေးကြပါကုန်၏ယနေ့ယခုအထုတ်ပြုလို့ရသောဤမြတ်ကောင်းမှုသည်နိဗ္ဗာန်ချမ်းသာ၏ဖြစ်ပါစေသတည်းဤကောင်းမှု၏ဖိုးပါကကိုအမိအဖအဖိုးဖွာ ဆွေမျိုးညာတိတို့အားကုသိုလ်အမြဝေငှပါကုန်၏အထူးအဖြင့်
파겐이 우덴 아우아 구도 암냐 웨이나 바고이 아드나로 사우나 로가 사우나 피야 사우나 정성 나도아 구도 암냐 웨이나 바고이 동자를 보 진리공도 롱송야자 따뜻와도 디 구두암야 고지야자 공디피위 고세납샤 찬나자디 피자바제 공들이